ပါရှင် CNI သတင်းဌာနရဲ့ Exclusive Interview အစီအစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးမှာကတော့စီးပွားရေးလုပ်ငန်းရှင်ဒေါက်တာဆိုတိုကိုလက်ရှိဖြစ်ပေါ်နေတဲ့ COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးနဲ့ပတ်သက်ပြီးတော့သက်ဆိုင်ရာတာဝန်ရှိသူတွေကနေဆောင်ရွက်နေတဲ့အခြေအနေတွေဘယ်လိုရှိလဲဘာတွေမှာအားနည်းနေလဲဘာတွေဖြစ်စဉ်ဖို့လိုအပ်မလဲစတာတွေနဲ့ပတ်သက်ပြီးတော့မင်းမြန်ထားတဲ့ Interview ပထမအပိုင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခု COVID-19 တတိယလိုင်းဒီထိန်းချုပ်နိုင်ရေးနဲ့ပတ်သက်ပြီးဒီ NASA ကရဲ့ကိုင်းတွယ်ပုံအခြေအနေပေါ့လေဒီဆရာဘယ်လိုမျိုးတွေးရှိမိလဲဗျဟိုဘာတွေအားနည်းနေတယ်လို့များမြင်မိတာရှိပါတယ်လေဗျအခြေခံအချက်ကတော့ကျွန်တော်တို့ကခုနအစိုးရနဲ့ပြည်သူနဲ့ပူးပေါင်းမှုဟိုမရဘူးဖြစ်တယ်ဗျနော်ဒီပြည်သူထောက်ခံမှုမရတာတော့အဓိကအချက်ပါဆိုရင်ပြည်သူထောက်ခံမှုရမှာပဲဒါဒီလုပ်ငန်းတစ်ခုကကျူရင်ကာဝေးလုပ်ငန်းတို့ကုသရေးလုပ်ငန်းတွေမှာလည်းပြည်သူနဲ့အစိုးရနဲ့ပူးပေါင်းမှုဆောင်ရွက်မှာအောင်မြင်မှာပေါ့နော်တစ်ခွဲတည်းတော့ဘယ်တိုင်းမျိုးတွေဆောင်ရွက်လို့မရဘူး။အခြေခံပိုင်းကတော့အဲ့ဒီဟာပေါ့နော်။နောက်ဒုတိယအချက်ကတော့ခုနဝန်ထမ်းအင်အားပေါ့နော်။ဒီကျန်းမာရေးဝန်ထမ်းအင်အားမလိုတော့ပေါ့နော်။သူကပြီးခဲ့တဲ့ဒီဖေဖော်ဝါရီလအစကစီဒီယမ်လုပ်သွားတဲ့အတွက်ကြောင့်မလို့ဆေးဦးနေမှာဆရာဝန်ဆရာမဒုနာပြုတပ်ဖွဲ့ကန်ဒါရီ shortage ဖြစ်နေ။အဆောက်အဦကတော့ရှိတယ်။သူတို့လည်းအစားအုပ်တစ်ခုတည်းနဲ့လုပ်လို့မရဘူးဒီလူနာတွေကိုကဲလုပ်ပေးဖို့အတွက်ကလိုအပ်တဲ့ကခုနပြောတဲ့ဝန်ထမ်းတွေလိုအပ်တယ်နောက်ဝလန်တီးယားတွေပေါ့နော်အရင်တော့ဝလန်တီးယားတွေများတယ်ဝလန်တီးယားလိုအပ်တယ်ပေါ့လိုအပ်တဲ့အတွက်ကြောင့်မို့ဒီလိုတဲ့ဟိုဟာဒီကိုဗစ်ရောဂါဟာဟိုရက်အနည်းဆုံးနှစ်ပတ်လောက်သွားဈေးဥတက်ကြတာများတော့နော်ဟိုတည့်ရနေ့တက်ပြီးဆင်းသွားရတော့မဟုတ်ဘူးနောက်ဒီကြားမှာနာတာရှည်ဆိုတော့အပြင်ထွက်လို့လည်းမရဘူးတို့တွေစားဖို့တောက်ဖို့အစီအစဉ်ဖို့လိုတယ်အမေကိစ္စတွေအများကြီးပေါ့နော်လူတယောက်ဆေးဥတ်တယ်ဆိုတဲ့ဟိုစားအောင်ပို့လို့ပဲနောက်တစ်ခါပို့လို့ကတူးလိုအပ်ချက်ကအောက်ဆီဂျင်ရောဟာမျိုးပေါ့နော်ဒါလည်းကျွန်တော်တို့ကဒီလိုအပ်ချက်ကကြီးရယ်ပေါ့နော်အခုလက်ရှိဒီဖြစ်နေတဲ့ပြဿနာမှာလည်းဒီအောက်ဆီဂျင်မလုံလောက်ဘူးပေါ့နော်ကိုဗစ်ကြောင့်ရလာရတော့ဒါနိုင်ငံကျွန်တော်များများတော့ထိခိုက်မှုများပါတယ်လောဆယ်အနည်းဆုံးဆိုရင်ဒါအိန္ဒိယတို့ဟာမျိုးပေါ့နော်ဒါဆိုအိန္ဒိယဆိုပေါ့ကွဲနေအင်ဒိုနီးရှားတို့ဟာမျိုးဆိုလည်းဒါပြဿနာရောဖြစ်နေပေါ့နော်အဲ့ဒါတို့တွေမှာစောတယ်ပေါ့နော်ဟို UK တို့အိန္ဒိယတို့ကဖြစ်တယ်တတိယနိုင်ငံကစောတယ်အဲ့မှာကိုဗစ်ကလည်း virus ဖြစ်တဲ့အတွက်ကြောင့်သူကဘာဖြစ်လဲဆိုရင် mutation လုပ်ပြီးတော့မှသူကအသိဉာဏ်ကျွဲသွားပေါ့နော်ပြောင်းသွားဘူး alpha လို့ delta လို့ဒါတွေဖြစ်လာတော့ vaccine လို့ကျန်တဲ့ဟာတွေကလည်းတော်တော်ထိရောက်မှုမကောင်းဘဲနဲ့ဖြစ်နေတာနဲ့ personal ပါမှုမရဘူးပေါ့နော်အဲ့တော့ပြောရမယ်ဆိုရင်တော့ကျွန်တော်ကအဓိက point ပေါ့နော်လက်ရှိဖြစ်ပေါ်နေတာတော့ခုနဒီစိုးရရနဲ့ဒီလိုနဲ့ပူးပေါင်းမှုကတော့အရှိတော်ဖြစ်နေတဲ့ကြောင့်မို့ဒါအားလည်းကျွန်တော်တို့ရဲ့အခြေအနေကိုပို့ပြီးတော့စိုးစေရတော့မြင်ပါဟုတ်ကဲ့ဆရာပြောသလိုပေါ့အစိုးရနဲ့ပြည်သူနဲ့ကြားမှာပူးပေါင်းဆောင်ရွက်မှုအားနည်းနေရဆိုတာဘာကြောင့်လဲဗျ။ဟို NASA ကပေါ့မှာပြည်သူကဘာဖြစ်လို့ယုံကြည်မှုအားနည်းနေရတာလဲဗျ။ဆရာဘယ်လိုသိရှိနေလဲ။ဒါတော့လည်းအားလုံးသိရတဲ့အချိန်ပေါ့နော်ဘယ်လိုပဲပြောကျွန်တော်တို့ရွေးကောက်ခံအစိုးရကဘူးဒါ KYD ရဲ့နေ့မှာအားနာခင်းသိမ်းလိုက်တယ်ဆိုပြီးတော့ချိန်ညာရတဲ့ကြောင့်မလို့ဒါအခုတည်းကဒါစံရမှုတွေရှိနေနေတာရှိတာပေါ့နော်။အဲ့တော့အဓိကတော့ပြည်သူကတော့ဒါ elected government ကြမှာပဲဒါပူးပေါင်းမှုတောက်ခံမှုရရှိမှာပေါ့နော်။ကိုယ်တိုင်ရွေးချယ်တဲ့ဆိုတာဆိုတော့ပူးပေါင်းမှုတော့များနိုင်တယ်ပေါ့နော်။အဲ့လိုမျိုးပဲね elected non elected government ဆိုတော့ဘယ်တိုင်းဖြစ်ဖြစ်ကတော့ဓာတ်ရုပ်သက်သာကြုံတွေ့ရပါဘူး။ဟုတ်ကဲ့ဒါဆိုရင်ဒီအခင်းချင်းကဒီတိုင်းဆက်သွားရင်တော့နိုင်ငံကပို့ပြီးတော့ဆုပ်ယုပ်နိုင်တယ်ပေါ့လေ။ဆိုတော့ဘယ်လိုပုံစံမျိုးနဲ့ NASA ကချင်းကပ်ဖို့လိုအပ်မလဲဗျ။အခုတော့အာဆီယံမှာလည်းမူ၅ချက်ချတာပေါ့နော်ပြီးတော့ UN ရောနိုင်ငံတကာမှာလည်းဒါတွေ့ဆုံညှိနှိုင်းဖြေရှာဖို့ရပိုင်းတိုက်တွန်းနေကြတာပေါ့နော်ဟိုကျွန်တော်တို့မြင်တာတော့ဒါဒီ NASA ကရောဒီဘက်အပိုင်း NNI ဘက်ကရောတော့ဒီဘက်လက်ရှိဒီတစ်ပွဲသူတို့ဖွဲ့စည်းလိုက်တဲ့စီအပိစုဟာမျိုးပေါ့နော်ဒါတွေရတဲ့ကျွန်တော်တို့မြင်တာတွေ့ဆုံဟိုဆွေးနွေးတဲ့ဒန်းစင်ကိုဥတီရမှာခြင်းတာပေါ့နော်အဲဒါဆိုနှုတ်ရင်တော့ဒါဘယ်လိုပဲပြည်သူကတော့ပူနာတော့ဘောနော်။ဟိုမြေစာပင်လို့ပြောရင်တော့ပြည်သူပဲဖြစ်တာပါ။ဟိုအခုတည်းဒီစီရီယံလို့တဲ့ကိစ္စမှာလည်းဒါတော့ဒီစက်ညင်မှုကိုပြရနေရလို့လေ။တိုးတော့လည်းဈေးရောဈေးကမ်းရင်းမှာ shortage ဖြစ်တယ်။ပြတဲ့အခါကျတော့ဒါစားကတော့ပြုတ်မှုတော့ဘူး။ဘလို့လားသူကသူ့ပွဲစည်းနေတယ်သူကလို့ရှိနေတယ်။တက်ခါကျတော့သူကဈေးရောလို့ facility တို့ပြည့်ရှိတယ်ဘောနော်။အခုလက်ရှိပြည်သူဈေးရောနေမှာကျွန်တော်တို့ကဆရာဝန်ဆရာမမလုံတော့ဘူးဘောနော်။တိုးပြီးဈေးရောတော်တော်များများမှာဒီCOVID-19 နဲ့ပတ်သက်တဲ့ပြင်းထန်လူနာရေအတွက်ဆိုတော့နောက်ဆုံးအဆင့်ကတော့ ICU ပေါ့နော်အထူးကြမ်းမဲ့ကုသခံမှာတော့ respirator တင်ရကျွန်တော်တို့ကဆေးရုံတော်တော်များများမှာအဲ့ဒီ respirator တင်ဖို့ ICU လုပ်ဖို့အတွက်
ไม่ใช่เสียงไม่ใช่ไม่ใช่หรอกอย่างว่าเสียงอยู่ทุกคนก็เรียนเสียงลงมาไอ้เสียงเพื่อนเนี่ยแต่เนี่ยเสียงเนี่ยอารมณ์ยาวกว่าเสียงวิวาเสียงแต่เนี่ยกูเป็นเสียงอารมณ์ไอ้เสียงไม่ใช่แล้วแต่สุดใจเนาะจะว่าเราตีกูไม่ใช่เพราะบางเกมไม่เอาเนาะไอ้ยาไม่ใช่ที่เนี่ยโอเคถ้าส่วนเสียงอ่ะกูจำมาอยู่วันนั้นเนี่ยลงร่างมึงใช่หรอถ้าเนี่ยพัตตาบีหรอนาซากาหรอกันด้วยพงษ์นามิวเนี่ยบอกพ่อแม่เราก็ได้แล้วแล้ว
ဖြစ်ရှော့ဖို့လို့မလဲဗျသူ့အနေနဲ့ကျွန်တော်မြင်တာတော့ဒီလက်ရှိနေသားမှာတော့ဒီစီရီယယ်လုတ်သွားတဲ့ဝန်ထမ်းတွေကတော့ကွန်ထရက်စနစ်ပြန်မလုပ်ရဘူးလို့ပြောပါဘူးเนาะတကူတည်းကပြန်မာနေတဲ့ဆရာဝန်ရတယ်သူ့လို့သူ့လို့နေကြတာเนาะအခုစတဲ့ကလုံးဝင်ရုံဝင်တာဘုမာလည်းဟိုလာစာရေးနဲ့တင်းကြော်လောင်းနဲ့လုံးဝင်ပါလို့မဖြစ်နိုင်ဘူးဒါကကိုဗစ်ဆိုတာဝိဇ္ဇာများတာเนาะဟိုလုံးလ
ที่จะเดินทางเนาะสว่าเย็นว่าชิเกเรียร์วิเลนเนี่ยฟอนเดชันเรียร์วิฟอนเดชันเราทำมาจากเลนเนี่ยฟอนเดชันทำมาเรื่องนั้นเจ้าหน้าที่จัดเช่นนี้เด็กแล้วล่าดูเนาะตัวที่อยากไปสิเดียร์ที่ว่าเอเยอร์เซนเราว่าเจ้าเราอยากทำมาจากเย็นว่าเราไปดูเจ้าเราเอเยอร์เซนเราตัวที่สองวิเลชันมาที่เอามาอย่างนี้ขนาดเนี่ยสว่าด้วยอะไรเกี่ยวเนาะตัวแมเนจเมนต์เราดูเนาะ มาดูว่าเราเดือดร้อนว่าคนไหนก็เลยโบราณดีอะไรบ้างสู้เลยพูดเลยเราเนาะพอเอไอเราฟังดีเช่นนี้กูว่าเชื่อใจเดี๋ยวเนาะจะอยู่เพียงสองปีกูรู้เยอะเลยตัวสองปีตัวแมเนจเมนต์มันรู้สองปีไปด้วยมันรู้แล้วเนาะจนรู้ว่าเด็กนี้จะสองปีเนี่ยรู้อย่างเดียวมันจะเอาตัวกลางสี่วันไปไปทานเลยหรือว่าวิมานเนี่ยสองตัวสองสี่จะสองเว็บเพื่อนไหนเนี่ยรู้จนรู้ว่าเด็กนี้สองปีเนี่ยมีอะไรสิแต่เด็กนี้รู้เนี่ยจนรู้ว่าดีเซฟ จำไม่วันนั้นได้ยูนี่นะบุ๊นเออจำรู้เองจำรู้ปกติอะมีเงียบอยู่เนาะที่นั่งก็ซาจำไม่วันนั้นนี่เลยคนอาการไรสักนิดเนี่ยลูกบ้านเราเนาะเราโอ้เสียบุญเนี่ยไปไม่ใช่บ้านโดดเต้นเราจำรู้เงียบเราแต่เดียวก็จะอยู่จำรู้ด้วยบีเมสเนาะผู้บีโอมีเงียบเราเนาะสวัสดีเจ้าที่อยู่หาเรื่องดูเรื่องบ้านเราเช่นไหนเนาะยังไม่ได้เงียบเสียบุญเดียวเราเสียบุญเนี่ยเช่นเดียวอะไรบ้างเนาะจำไม่หมดเต้นดูเรื่องอันยูรีชีเนี่ยแต่เราเนี่ยเนี่ยผู้บีโ
ဟိုနလူတွေရဲ့ဒီ motivation ကိုသူစိတ်ဝင်စားမှုပူရနိုင်တယ်လို့ကျွန်တော်မြင်ပါတယ်ကျွန်တော်ကတော့အဲ့လိုအကြံပြုချင်တယ်ကျွန်တော်ကဆိုရင်တော့အဲ့လိုလုပ်ဖို့စဉ်းစားရအောင်နော်ဟုတ်ကဲ့ဆရာဒါဒီဆရာအကြံပြုတဲ့ဟာလည်းတော်တော်လက်တွေ့ကြရပေါ့လေဆိုတော့ဆရာဒီတတိယအဖွဲ့ကြီးရောသူတို့ကန့်လန့်မယ်ဆိုရင်တကယ်ရောလက်တွေ့ကြကြပါဝင်လာနိုင်ကြရောရှိလားဗျာဘာလို့ဆိုတော့လှုပ်လိုက်မယ်ဆိုရင်တချို့ကကြလဲစီအုပ်စုထောက်ခံတဲ့ဆိုတဲ့ဒစိတ်ကပ်ခံရမှာလဲသူတို့စိုးရိမ်နေရလဲရှိပဲပေါ့လေဒီပေါ်မှာရောကျွန်တော်တို့နှစ်ဖက်ဘယ်လိုချိန်ရမလဲဗျာမရတော့လဲဖြစ်နိုင်ကြရောရှိပါဒါပေမဲ့ကျွန်တော်တို့မြင်တာတော့ဒီအဖွဲ့စည်းတော်များများတော့ဟိုဘယ်လိုပဲဖြစ်ဖြစ်လူတွေကယ်ဖို့အတွက်ဖွဲ့ထားတဲ့ဟာတွေလေဟိုနောက်ဒီ professional ဆိုတော့ဟိုဒီလိုအခြေအနေမှာဆိုရင်တော့ကျွန်တော်တို့မြင်တာတော့ဟိုဘယ်လိုပဲဖြစ်ဖြစ်တော့လှုပ်လာမယ်တော့ကျွန်တော်မြင်ပါတယ်ကပြီးခဲ့တဲ့ပတ်မှာတော့မှကျွန်တော်ကြည့်လိုက်တယ်ပြီးခဲ့တဲ့ပတ်ကျော်ကသူတိုင်မီငန် diversity council ပြန်ဖွဲ့ပေါ့နော်အမှငိမ့်စာဝင်ကြီးငိမ့်စာပေါ်ပေါက်ခါရီတော့ပါဒါနဲ့ပါတဲ့ဆဲတော်ရဲ့ဆဲကြတော့နော်ဆရာဦးရမင်းကျော်ကိုဆဲခံရတာပေါ့နော်တို့ကြလည်းဒါဖြစ်တယ်ပေါ့ဒါပဲဒါပဲဒါကတော့ဗျာဟိုကျွန်တော်တို့မြင်တာတော့ဒီကျွန်တော်တို့ professional မှာရှိတဲ့ဆရာကြီးတွေကတော့ဒီဆဲတာတဲ့ဆိုင်လူသက်ကြတာဘူးအရေးကြီးတာပေါ့နော်ဘုရားအရေးကြီးတဲ့မင်းတော့ကျွန်တော်တို့မြင်တာတော့တဖြည်းဖြည်းတော့နားလည်ပါမယ်ပေါ့နော်ကျွန်တော်တို့လိုချင်တာတော့ဗျာဒီအချိန်တွေမှာတော့ကိုယ်ဆဲခံမှာကြောက်မလားလူတွေတက်ကယ်ကိုစဉ်းစားမလားပေါ့နော်ဒါတော့ကျွန်တော်မြင်တာမညီလေးဆိုတော့ဘလို့စဉ်းစားကျွန်တော်ကဘလို့စဉ်းစားကျွန်တော်ကတော့အဓိကတော့ရပူပေါင်းတာမဟုတ်ဘူးပေါ့နော်ကိုယ့်အကူပဲဒါ manage လုပ်တယ်လူတွေတက်ကယ်ဘူးဆိုဆောင်ရတဲ့အမျိုးကတော့ဒဲချင်းနေမှာပြပြလောက်ရတာကျွန်တော်တို့ရဲ့ကျင့်ဝတ်မှာလည်းဒါဟိုဝဲယူတာကြီးကျန်ကျွန်တော်တို့ဆိုရတဲ့မှာလည်းပါတာပေါ့နော်ကျန်သူပဲရရုပ်လက်ညံ့မပြီးတော့ရန်သူမိတ်ဆွေကိုကြွယ်ချမယ်ဆိုတော့ကုသပေးရမယ်ဆိုတော့ကျန်းကျင်တာရှိတယ်အဲ့တော့ကျွန်တော်ညင်တာတော့ဗျာဟိုခုနပြောတဲ့ကျမ်းမာရေးဝိညာဏကနေဖိတ်ခေါ်တဲ့ဟာမျိုးတဲ့ဆိုင်ခုနကျွန်တော်တို့တတိယဖွဲ့စည်းပြီပေါ့နော်လို့ရင်တော့နည်းနည်းပူဖြစ်လာနိုင်ကြတာကျွန်တော်တို့စဉ်းစားမိတာဒီတိုင်းတော့ဆိုင်တော့လိုရတာပူခက်တာအဓိကကြတဲ့ခုနပြောတဲ့ကျမ်းမာရေးဝိညာဉ်အရှိဦးဆိုတဲ့ဟာတော့လိုရဆက်လို့လို့မရဘူးဒါပေမဲ့လူတွေတော်တော်များများအခုကဟိုဆေးရုံတက်လို့မရဘူးအိမ်မှာပဲကုတယ်အောက်ဆီဂျင်လိုက်ရှာတယ်နောက် Facebook မှာပေါ်တဲ့ဟိုလူကူတာနေနေကိုကကိုစေးမိလို့ဝင်ပါကိုကတောက်တယ်ဒါတောက်တယ်ပေါ့နော်အဲ့လိုလုပ်နေကြတာဒီဟာပုံပြောမှကျွန်တော်ရဲ့ဖိတ်စဉ်ကိုများစေတာ
ดูดีด้วยโอ้ใช่ขามาเลยยามาดูนาเดียวนี่เนี่ยมีอาชีพอย่างนี้เลยที่จังหวัดนี้ที่จังหวัดเชียงยาวอ่ะเป็นเชียงแต่กูส่งมาแล้วสารพันธุ์จีนได้หมดเนาะเชียงแต่ยามาเชียงเนี่ยมันได้ยาวเองว่าเนี่ยว่าโอ้เสียวิโดนได้กูยอมเอาละกูจังหวัดเอาสิ่งนี้ไม่อยากดูเชื่อใจหาละกูกูกูเอ็ดดีด้าดูเหมือนเดียวสุดเลยเสียมันเข้ามาเนาะบ้าบ้ามาลูกปีไรเนี่ยเนี่ยหายใจจีนยามเนาะถ้ารอจังหวัดนี้ยามเนาะรู้รู้เนี่ย จะรอดีแล้วสิเช่นเดียวกันรอดีจังหวะที่กูเป็นนายที่เขาบุกเข้ามาเราแต่เดี๋ยวกูจะดีเนี่ยดีอันยูเลยตัวเองกูจะได้รู้เต็มยี่สองวันเป็นนายเนาะจะรอดูยาจะรอดูยาเนี่ยเนี่ยบุกยอมยาที่ยอมมาดูดูยาพอแล้วมั้งยาอย่างนี้ก็ทำเราจะรอดูเต็มเจ้าโอเคเสียนักกูบอกเลยเสียดีกูจะเสียแล้วกูน่าเสียอยู่นี่เนี่ยไอซียูแข่งกันน่าสนใจด้วยอันนี้ว่าจะน้องมีเงินเสีย อ่ะคุณจะช่วยส่วนเสียอยู่ในวันที่ตอนเด็กปวดตัวใจเลยบ่ได้แม่เสียอยู่แล้วมันแค่นาชีเลยแล้วแค่แม่สุดท้ายเจ้าเลยตัวเอาซีจีนอภิมาชาลาไข่หนุ่มมาเจ้าไข่เนี่ยบ่เลยดูดีเจ้าก็ไอซียูเลยลงเหล่ากูบ่เลยแต่สุดท้ายเจ้าก็จะรอดีจนเราบาดเจ็บเลยจอดีแต่ช่วยเจ้าเสียงเวทีเช้าเสร็จเดียร์แม่สุดท้ายหามีบ่เลยอาจจะเสียงมันไม่ได้ไหนนั่นหรือว่าเดียร์เราไม่ล่าสุดเลยหามีอยู่เพียงละถ้าดีก็เอาน่าจะก็ไปดูเที่ยวไปด
เอาจ้าล่ะบ่โหจารย์เราอ่ะคนน่ะไปออกซิเจนกิษาอีดาเนี่ยก็อะเย็นเนี่ยไอ้นี้อ่ะมาขึ้นนี่แหละบ่รู้จักจารย์เราไอ้เฉยมาเนี่ยตะบะก็เลยดาดีอายุจีเนี่ยเสียไปก็ดีดีตัวนี่สั่นเนี่ยฮะดีหน้าซ้าก็เลยดาเอาเทคนิคดูอันเอาเทคนิคโดดเนี่ยด้วยจ้ะบ่ดีเว้าไม่แลน่ะกูจะมาไลฟ์เปลี่ยนเนี่ยกันเนี่ยไม่มีดาบ่ซื้อของเราดามาเลยตัวน่ะบ้านสิติดก็รอซื้อของแต่ๆปูสิจ้าบ่เนาะ ကျွန်တော်တို့တော့မဆိုရှယ်မီဒီယာမှာမြေရည်ရည်ရောနော်ဆေးုံဘလို့တက်ရမယ်ဆိုတာအဲသူကလူရည်ရည်ဆေးုံအရင်လိုပဲပေါ့တခြားလူပြောတာလို့ပေါ့ရေးဖို့ဖြစ်မှာဆေးုံပြီးလို့မရဘူးနော်ဘာလို့ဂရင်းမရှိရတဲ့ပါလဲဆရာဝန်မရှိရတဲ့ပါတော့သူတို့ကချန်နယ်သူတို့ရည်ရည်တော့တက်ဆိုင်ရာမြို့နယ်ဒီဆိုင်ရာမြို့နယ်ကျမ်းမာရေးဆရာဝန်တွေကိုရင်ဆက်တွေ့ရမယ်သူတို့ကနေလွဲကနေတိုင်းကျမ်းမာပါရှိရ
နေ့ကတော့အဲ့လိုထွင်တာဒါပေမဲ့ဒါလည်းသူတို့ပညာပေးတဲ့ဟာနေတယ်ပေါ့နော်ဘလူးမမတိကြောက်ဘူးလူတွေကလည်းလူတွေကသတင်းစာတော့ TV တော့မကြည့်ဘူးမကြည့်တော့အမှပဲသွားပြောနေလို့မရအောင်ကျွန်တော်တို့အားရောဆိုရှယ်မီဒီယာမှာတော့ကျွန်တော်တို့လည်းကိုယ့်အကူတော့ကိုလိုက်မီးပြီးတော့ကျွန်တော်တို့လည်းဥပဝင်ရှင်မှာရှိတဲ့လူတွေစေုံတက်ကိုကူညီပေးတော့အဲ့လိုမျိုးလုပ်ပေးတာတော့ဟိုကျွန်တော်တို့မြင်တာတရားရင်တော့မဟုတ်ပေမဲ့80ရင်ဆယောက်မှ100ရောက်တော့တက်လို့ရချက်ချင်းမဟုတ်ပေမဲ့လေပိုစီဂျာဖြစ်တဲ့ကြောင့်မှန်တာပေါ့ဗျာအဲ့ကျွန်တော်တို့ကအနားမှာပေါ်စလေးဖြစ်ရင်လူတွေကဘာမှမလုပ်ဘူးကိုယ့်အကူပဲအိမ်မှာနေနေကြတာဟိုအနမ်းပြောက်လည်းနေနေကြသူကအောက်ဆီဂျင်ကြာ50 60 short ဖြစ်မှာစေုံကြီးအဲ့မရဘူးဖြစ်တာနော်ကျွန်တော်တို့ကအနားမှာရှိရဲ့လူကျွန်တော်တို့ပုံဆက်တယ် base အခုညီတောင်းနေဆိုရင်ကျွန်တော်ကပေါ်စလေးဖြစ်တဲ့အနမ်းပြောက်တယ်ဆိုတာနဲ့အဲ့ဟာစဆက်သွယ်ဖို့နော်ဟိုမျိုးနဲ့ကျမ်းမာရေးကိုဆက်သွယ်ဖို့ပြောတာသူကတစ်ခါကျဘုံမကင်တာရှိရင်ညဘက်အိမ်နေရာရှိရောညမှာတက်မယ်ဆိုပြီးခက်တာပေါ့နော်စီအောင်တက်ဖို့မလိုခင်တည်းက3 4ရက်တည်းကကြိုပြီးဆက်သွယ်တာတို့စီက rapper စာပဲယူတာရုံးလုပ်ငန်းလုပ်တာပေါ့ဗျာအဲ့တော့ဗျာတကယ်နောက်3 4ရက်စီအောင်တက်ရမယ့်အချိန်ကျတော့ green ဟိုဘက်ရနေရာလို့တာဂျုံတာပေါ့နော်အဲ့လိုမှမဟုတ်ပဲတဲ့ကျွန်တော်ကဒီတိုင်းပြည့်တက်တဲ့အခါကျတော့ဟိုရန်ကုန်စီအောင်ကြီးသွားလိုက်ဟာပြန်လှုပ်လိုက်ဟာတကယ်ညောကလာသွားလို့ပတ်နေတာပေါ့နော်ပြက်ကနာတက်ဒါတော့ကျွန်တော်တို့မြင်တာတော့ကျွန်တော်တို့ပြည်သူတွေဒီဘက်ကကျမ်းမာရေးဝန်ကြီးခဏမှာတာဝန်ရှိတယ်တို့ကပညာပေးရမှာတို့တက်တဲ့စနစ်ကိုမသိရအောင်အဲ့တော့ကြိုပြီးတော့မလုပ်ကြဘူးเนาะကျွန်တော်တို့ဇာတာပေါ့။နောက်ဒုတိယချက်ကဒါဆိုရင်တို့လုပ်ရောနေရာရမလားဆိုနေရာနိုင်။ဟောကျွန်တော်ကလာရှင်းပြလို့ပဲစီးရုံအားလုံးကအပြေးဝမလဲပတ်နိုင်ဘူး။ဟောဝေဘာကြီးစီးရုံလောက်ကလူက90ရာနေ90ချာလက်ခံတယ်။ဒီထဲတုန်းကအဆောင်300ဆောင်ရှိတယ်။ဒါတော့ဆရာဝန်မရှိဘူး။မရှိတော့သူမခွင့်နိုင်ဘူး။တောက်ကလာစီးရုံအရင်တော့ကိုဗစ်စင်တာပိတ်ထားတယ်ပေါ့နော်။အဲ့တော့အဓိကပြဿနာကတော့ဘယ်လိုပဲလုပ်လို့လူနာကတော့ဟိုခရင်ရဖို့ကတော့ခက်တယ်။ဒီခုနပြောသူပဲ။ဒီအခြေအနေကတော့ဒါတော့လည်းကြုံပါလေ။ကျွန်တော်တို့အတိုင်းပြန်မဟုတ်ပါဘူးဒါအိန္ဒိယထိုင်းနဲ့တူပါပဲကျွန်တော်မေးကြည့်တော့ဟိုဟိုအိန္ဒိယလိုပါလို့ပဲဒီလိုပဲကျွန်တော်ကဖတ်လိုက်ရရင်ပုံလေးတက်လာတာသူ့သူ့မျိုးသမီးကတယောက်ကြောင်တုံးမေးဆိုင်ကယ်မှာလေအောက်ဆီဂျင်လေးပေးပြီးတော့အဲဝေးတင်းလုပ်နေရအောင်ပုံတက်လာဒါလည်းတော့ကျွန်တော်ကဘာမှတော့ကြုံတွေ့နေရအောင်နော်ဒါပေမဲ့ကျွန်တော်တို့စီကတော့ပို့ပြီးတော့မှစနစ်ပို့ကိုဗစ်တက်ပြတ်တာပေါ့နော်လိုအပ်ခင်ဗျာခုန information ရတယ်မရတော့အမှန်တော့ကိုယ့်အိမ်မှာကိုစောင့်နေရတော့ကိုတက်တာအောက်ဆီဂျင်ကြားရတဲ့ရှောက်သွားရင်တော့ကိုဆိုးတာပေါ့နော်အဲ့ဒီဟာနောက်ခုနပြောဒုတိယချက်ကတော့ private စေုပ်တွေအခုကုသဝင်ပေးတယ်ပေါ့နော်အားလုံးသိတာတော့ဘန်းနိုင်ဘန်းနိုင်က360,000ဒေါ်လာ9000တင်ရ
mana India jauh di mana, jauh aku orang di Brazil di mana, terus jauh aku orang tahun cawang ada yang di India juga. Ayah le, mana aku jauh yang rumi ayah sumber, ayah aku jauh rumi aku, tu ayah aku orang le jauh rumi aku, tu Korea siapa, tu ayah ngah sebab dia kan orang di ni, gua tu siu terus je aja tahu dah lor, terus ni mah, kubeh ni benda ni siwa masih ada macam, nak luar lama kan orang siwa, biar ni yang kasa. เออโดนหาคนเราดาวน์บีเมสโดนเดี๋ยวเราไม่เอาเช่นตัวชีนี้เราเช่นเนาะโอ้ดาวเช่นอยู่เช่นอยู่เราไม่เอาดาวเราจะดูเอชไรส์เลยเนาะสัวดูความเป็นไรเราดูรักคนเราไม่อยู่ในสัวลูนายไม่ได้เอาไม่ใช่หรอเนาะสัวเสียงเล็กแค่ไหนเล็กแค่ไหนเช่นเราดูเนาะโอ้เพราะฉะนั้นเราดูนี่ถามเราดีไปไม่เสียงนี่นี่น่าปวดเลยเราจะดูว่าภาษาไทยเดียวไม่รู้จะไหนเราจะรู้สิว่าเราสัวดูเดียวไอเสียงเดียวเนาะดูด้วยสัวเสียงมันนี่เราเสียงเราดูเนี่ยนะพวกเรา ตัวภาษาโทรศัพท์เราได้ไหนเราตอนนั้นตัวเดียวไอ้ลูกเนี่ยโทรศัพท์เราเนี่ยแล้วมันแค่ไหนเดียวไอ้ลูกเนี่ยจังหวะบิดูเสียงมันอาจจะสีเวดิ้งเล็กอะผู้วิญญาณเราจังหวะที่เราคนเราเจอเลยดีเวดิ้งเล็กมาเนี่ยตัวที่เอ๋อเนี่ยเนี่ยต้องวางจานแล้วก็มีเสาเนี่ยเสียงจะคุ้มเนาะแต่เชื่อลูกเสียงเนี่ยเราตีว่าได้สิมันจะรู้ยังได้ทำรู้สิแล้วคนเราเจอเลยออกซิเจนรู้ว่าจะมีเนี่ยตัวแต่จะมาอย่างชุดดาวมีสีดูว่าดีพีชโจเนี่ยเนา
ปิดวิยาเวียเนี่ยไม่รู้เนาะซื้อหมดมาเป็นดูราหรือเปล่าดูอ่ะพี่เออดูไม่ได้อ่ะซื้อหมดหมดด้วยเวียนี่ลงเนี่ยกองเนี่ยไม่รู้ลงเวียก็ดูไม่ดีเพราะดูอ่ะเดี๋ยวล่ะดูดีอ่ะดิโน่เนี่ยจําไว้ไม่เสร็จตัวซื้อหมดได้จ้ะซื้อหมดได้เสร็จรอดีมาซื้อหมดได้คนยาพูดด้วยจนรู้สิมาลานี่ดูอ่ะเนี่ยกูไม่ได้ถ้าพี่ไม่ได้อ่ะคือถ้าปกูเองเนี่ยกูจะเอาดูตรงนี้เวียพูดด้วยนะป่ะจะไปเสียไปอยู่ได้อยู่เลยเรีย
ကျွန်တော်တို့ဒီလိုနဲ့တခါကြားများကျွန်တော်တို့ကပွဲစားရင်ပေါင်းရိုက်ရိုက်နေပါတော့ကျွန်တော်ပြောတာဗျာ။ကို
ပြောလို့ဒီလိုဖြစ်နေတဲ့ခါကျတော့ဗျဒီပြိုက်ဆေးဟုတ်ဆေးဟုတ်နေရာများဟိုဟိုဘယ်ဆေးဟုတ်တတိယလုံးမှာမဟုတ်ဘူးဝန်ထမ်းတွေကဒီခုနကပွဲဆိုင်တဲ့ပုံမြင်ရိုက်နေလားလို့ဒီဖြစ်လာကျွန်တော်စိတ်ထဲမှာတန်ရရဖြစ်တာအခုဆိုဒီဟိုသူတို့ပြောတဲ့ဟာမှာဒီကျမကြီးကပြောတယ်ငါတို့ကဘယ်ယူတော့ဘူးနော်ဒီသူတို့ဒီခံရအောင်စီရင်လက်ွေးအောင်စီရပြီးတယ်ဘယ်သူယူတော့ဘူးအာကိုရပြော
ဟိုတကယ်ယောဂကူတာမကူတာလေကျွန်တော်တို့ကတော့ဟိုပရော့ပါတီကိုလူတွေသိစေချင်တာပေါ့နော်ခုနဆေးရုံဆိုတော့ဘယ်လိုတက်ရမလဲကျွန်တော်တို့ကပြောတော့ဘယ်ကနေလို့နေလဲဒါတွေကိုခုအွန်လိုင်းခဲ့မှာပေါ့နော်ပြောရပါသေးတယ်အဲကြောင့်ဆေးရုံကြီးမှာတော့တို့တကယ်တဏှာအဲ့လိုပေါ့နော်ပြည်သူ့ ออซีเยนตัวออซีเยนไม่อยากอุตัวดาเสร็จแล้วก็ตีนได้ตัวดาจ้ามาเยตีนได้ตัวดาดิขึ้นเนี่ยเนาะเออเราพวกเรามาเนี่ยก็เราไล่ไปแล้วตัวโจยจี้ได้ขนาดเราอะอารมณ์ฉုံจี้ได้เนี่ยเราเห็นแล้วเนาะดานี้นี้ก็เปล่าดิแล้วที่โควิดตัดเว้ยมาขึ้นเนี่ยอินฟอร์เมชั่นแก็ปขึ้นเนี่ยเนาะดาเราก็ปั่นนี่ปูขึ้นปูไปแล้วดุขปูยอกเลยสิทธิ์ดุขปูปูขึ้นเสร็จเลยโหโควิดยอกตีรามดีกว่าตะบายตัวเราเลยเว้ยดีดีอ่ะยอกเราก็ ဒါကဝက်ဆက်ဆံရလူတွေကိုကျွန်တော်ရဲ့ဝိညာဏလူတွေပဲဒီနဂါစသေးသေးတို့အမုန်းတွေပို့ဖြစ်တာเนาะဟိုဒီအင်ဖော်မေးရှင်းကျွန်တော်တို့ကိုယ်တိုင်ကလည်းဘယ်ကိုညှို့ရမယ်မသိဘူးเนาะဟိုဆေးရုံဆက်ဘယ်ညှို့ပေးရမလဲအောက်ဆီဂျင်လည်းဘယ်လိုညှို့ပေးရမလဲဆေးဝါးဆိုတာမျိုးဆိုလည်းဘယ်လိုရှိလဲဘောเนาะဒီကနေ့ပတ်သက်ကျွန်တော်တို့မသိဘူးဖြစ်တယ်ဒါမနေ့ကကျွန်တော်ရွေမက်ဆေးဂျင်
ဒီဘက်မှာလည်းကျွန်တော်တို့မတန်တဆစီးရီတင်ရောင်းနေသေးတယ်မဟုတ်ပြီးတော့နောက်ရဖို့အတွက်ဟိုလိုက်ရဒီရဟိုကဟိုကကြည့်ရတွေကကြည့်ရတယ်မဟုတ်နောက်ဂိုင်းလိုင်းပေါ့နော်ကျွန်တော်မနေ့ကကြံပေးပါတယ်အိမ်မှာနေတဲ့လူတွေအတွက်လည်းကျွန်တော်ကဘရော့ဘာဂိုင်းလိုင်းကျွန်တော်ကထုတ်ပြန်ပေးပေါ့နော်ကျမကြီးနေတာပေါ့ဒါတင်ပြနေတယ်ဘာလို့လဲသူကဖေးစုတ်ကမြင်ခဲ့တာလိုက်တော့ကြာမားနေရပေါ့
ဒါကြောင့်ကျွန်တော်အနေနဲ့ဒီနဂါဆာအနေနဲ့ဒါကိုမြင်ဖို့လိုတယ်။ဒါခုနပြောသလိုပေါ့။သူတို့ရဲ့ပြည်သူတွေတကယ်လိုတဲ့ information တွေကို share လုပ်ပေးဖို့လိုတယ်နော်။ဒီနေ့ကကျွန်တော်တို့ကတခုရှိတာပေါ့ဒီနဂါဆာတဲ့ဘုတ်ပါဘူး။ဒါညီတို့ပါဝင်မီဒီယာအနေနဲ့လည်းသတင်းမှန်ကိုပေါ့ကျွန်တော်တို့ထုတ်ပြန်ပေးဖို့လိုတာပေါ့နော်။ဒီသတင်းရမှာပဲကျွန်တော်တို့အနေနဲ့ဒီဟာကို
มันแง่วันนี้ที่อันนี้อันนี้ผมไม่เชื่อในทุกอย่างเพราะเราไปดูเอกสารอะไรดูข่าวแค่เรื่องพวกนี้เบี้ยจ้างเราเนี่ยเพราะเราเนี่ยคุณได้ในงานเราไปเนี่ยเนาะว่าเราในเนี่ยเราในเนี่ยหาลีดิเสียงเดียวกูรู้เลยกูที่พงนั้นดูเลยจังหวะมันดีกว่าอันนี้กูมีน้องแก่เด็กว่าไปดูงานเราไม่ดีกว่าไปอยากพูดในไปอยากพูดเสร็จอะไรจังหวะได้เรื่องเดียวกูแล้วเจอรู้ยากเลยเพราะเราได้กูวันดาวเลยกูนอกไปจะทำอะไรจังหวะเราไม่ดีกูอะไรเด็กกูเราไปเนี่ยเราไปเช
ကျွန်တော်ကတော့ဒါမျိုးတွေကိုမှရှိတဲ့မျိုးနဲ့ဆရာဝန်ဖုန်းနံပါတ်ပေးတယ်ပရိုက်ဗစီကိုငားရုံရဲ့ဖုန်းနံပါတ်ပို့ပေးတယ်ဒါလိုပေါ့နော်စသည်ပေါ့နော်အင်ဝလာကြီးရဲ့ဟာတွေကျွန်တော်လစ်ဆုပ်ထားတဲ့စီးရင်ရှိရဲ့အင်ဘီဇင်းအော်ဖစ်နဲ့ပရိုက်ဗစီလာကြီးရဲ့လူစီးရင်ပို့ပေးတယ်စသည်ပေါ့ဗျအောက်ဆီဂျင်ရလာတဲ့နေရာလေးကျွန်တော်ပို့ပေးတယ်ဒုမျိုးကကျွန်တော်ရဲ